ကဘာပေါ်မှာအတန်ရှင်းဆုံးနိုင်ငံကတော့ဂျပန်နိုင်ငံဖြစ်ပါတယ်။ကဘာပေါ်မှာအညစ်ပတ်ဆုံးနိုင်ငံကတော့အိန္ဒိယနိုင်ငံဖြစ်ပါတယ်။ကဘာပေါ်မှာကိုလ်ဂျာစရိတ်အများဆုံးနိုင်ငံကတော့ဆွစ်ဇာလန်နိုင်ငံဖြစ်ပါတယ်။ကဘာပေါ်မှာအန်ဒီရဲ့အရှိဆုံးနိုင်ငံကတော့ဘရာဇီးနိုင်ငံဖြစ်ပါတယ်။ကဘာပေါ်မှာဘေးအကင်းဆုံးနိုင်ငံကတော့အိုက်စလန်နိုင်ငံဖြစ်ပါတယ်။ကဘာပေါ်မှာအေးချမ်းသာယာမှုအရှိဆုံးနိုင်ငံကတော့နော်ဝေးနိုင်ငံဖြစ်ပါတယ်။ကဘာပေါ်မှာပွဲလန်းသမင်အများဆုံးနိုင်ငံကတော့စပိန်နိုင်ငံဖြစ်ပါတယ်။ကဘာပေါ်မှာရိုမန်တစ်အဆန်ဆုံးနိုင်ငံကတော့ပင်တစ်နိုင်ငံဖြစ်ပါတယ်။ကဘာပေါ်မှာအေးဆုံးနိုင်ငံကတော့ရုရှားနိုင်ငံဖြစ်ပါတယ်။ကဘာပေါ်မှာအပူဆုံးနိုင်ငံကတော့ကူဝိတ်နိုင်ငံဖြစ်ပါတယ်။ကဘာပေါ်မှာအချမ်းသာဆုံးနိုင်ငံကတော့ကာတာနိုင်ငံဖြစ်ပါတယ်။ကဘာပေါ်မှာအစင်းရဲဆုံးနိုင်ငံကတော့တောင်ဆူဒန်နိုင်ငံဖြစ်ပါတယ်။ကဘာပေါ်မှာဧည့်သည်အများဆုံးလာရောက်တဲ့နိုင်ငံကတော့ပြင်သစ်နိုင်ငံဖြစ်ပါတယ်။ကဘာပေါ်မှာတီးဆန့်အဖြစ်ဆုံးအထီးချမ်းဆုံးနိုင်ငံကတော့အိုက်စလန်နိုင်ငံဖြစ်ပါတယ်။ကဘာပေါ်မှာလူဦးရေအထူထပ်ဆုံးနိုင်ငံကတော့အိန္ဒိယနိုင်ငံဖြစ်ပါတယ်။ကဘာပေါ်မှာအသေးဆုံးနိုင်ငံကတော့ဗာတီကန်စီးတီးဖြစ်ပါတယ်။ကဘာပေါ်မှာနီးပညာအမြင့်မားဆုံးနိုင်ငံကတော့တောင်ကိုရီးယားနိုင်ငံဖြစ်ပါတယ်။ကဘာပေါ်မှာရှီအကြဆုံးနိုင်ငံကတော့အီဂျစ်နိုင်ငံဖြစ်ပါတယ်။ကဘာပေါ်မှာတွားစရာအရှိဆုံးနိုင်ငံကတော့အမေရိကန်ပြည်ထောင်စုဖြစ်ပါတယ်။ကဘာပေါ်မှာအဂတိလိုက်စားမှုအများဆုံးနိုင်ငံကတော့ဆိုမာလီယာနိုင်ငံဖြစ်ပါတယ်။ကဘာပေါ်မှာပျော်ရွှင်မှုအရှိဆုံးနိုင်ငံကတော့ဖင်လန်နိုင်ငံဖြစ်ပါတယ်။ကဘာပေါ်မှာစိတ်မချမ်းမြေ့စရာအကောင်းဆုံးနိုင်ငံကတော့အာဖဂန်နစ္စတန်နိုင်ငံဖြစ်ပါတယ်။နောက်ဆုံးမှာတော့တင်ကောဘဲနိုင်ငံကိုဘာကြောင့်တွားရောက်လဲပါချင်ပါသလဲ။အောက်မှာမှတ်ချက် comment ပေးခဲ့ပါအောင်။အကယ်၍တင်ကောကျွန်တော်တို့ကို follow မလုပ်ထားဘူးဆိုရင်နောက်ကကျင်ထပ်တွေ့ဖို့မလွယ်တော့ပါဘူး။အကယ်၍ follow လုပ်ထားတယ်ဆိုရင်တော့ဂုဏ်ယူပါတယ်။သင်ဟာနေ့တိုင်းတိုးတက်ပြောင်းလဲနေသူတအိုးပါပဲလို့ပြောကြားသွားတာထည့်ပါတယ်